အားလုံးပဲမင်္ဂလာပါခင်ဗျာတင်စစ်ပဲ MM YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ဒီWindows 11မှာရှိတဲ့ secret feature လေးပေါ့နော် secret features တွေsecret feature တွေဆိုပေမဲ့လည်းဒီဟာလေးတွေကလွယ်ကူရှိတဲ့ features တွေပဲဆိုတော့ကိုယ့်ရဲ့လုပ်ငန်းခွင်မှာပါဖြစ်ဖြစ်ဆိုတော့ကိုတနည်းအားမှာအသုံးတက်နိုင်တဲ့ feature လေးတစ်ခုကြောင်းကိုကျွန်တော်အရင်ဆုံးမိတ်ဆက်ပေးချင်ပါတယ်ဆိုတော့ကျွန်တော် ਨੇ ဒီ video ကိုအတူလိုက်ပြီးတော့ကြည့်လိုက်ရအောင်ဆိုတော့ပထမဆုံး feature တစ်ခုအနေနဲ့ကြတော့ကျွန်တော်တို့ဒီ voice function ပေါ့နော်ဆိုတော့ကိုကပါးစဲကနေပြောနေတဲ့အရာကိုသူကလိုက်ပြီးတော့ typing ရေးတဲ့ပုံစံမျိုးပေါ့နော်ဆိုတော့လောလောဆယ်မှာတော့ဒီကောင်က English language တစ်ခုပဲရသေးတယ်ဆိုတော့ကျွန်တော်တို့ဒီ share account လေးလည်းရင်ဆက်ကြည့်မယ်ပထမဆုံးကျွန်တော်တို့ပေါ့နော် window ရဲ့ window နဲ့ h နဲ့ကိုပေါင်းပြီးတော့နှိပ်လိုက်ပါပေါ့နော်ဆိုတော့window h ပေါ့နော်ဆိုတော့လောလောဆယ်မှာတော့ကျွန်တော်ဒီ notepad ဖွင့်လိုက်မယ် okayကျွန်တော် window နဲ့ 8 နဲ့ဒါဆိုရင်ကျွန်တော်တို့ white လေးတစ်ခုပေါ်လာပြီတော့ဒီမှာကျွန်တော်ဗမာလိုပြောလို့မရဘူးเนาะဆိုတဲ့ဟာကိုသူကလိုက်ပြီးတော့ typing ရိုက်နေတာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ခဏ stop လိုက်မယ်ပေါ့နော် okay ဒါဆိုရင်တော့ stop ဖြစ်သွားပြီဆိုတော့ကျွန်တော်တို့so hello guys okay ပေါ့နော်ဒါမျိုးကိုသုံးကျင်တဲ့ဥစားတစ်ခုခုပေါ့အဲဒါကိုကျွန်တော်တို့ကရေးပြီးတော့ဒီမှာကျွန်တော်တို့က tab နောက်တစ်ခုကဘာအသက်ချက်ရှိလဲဆိုတော့ဥပမာပေါ့ for example ကျွန်တော်ဆိုရင်ကြတော့ကျွန်တော်ရဲ့ဒီ pronunciation ကအရင်တိတ်မကောင်းတဲ့အခါမျိုးရှိမှရှင်ကျွန်တော်တို့ကဒီမှာvoice နဲ့ကိုကဟိုဘက်မှာပေါ်တဲ့စာနဲ့ကျွန်တော်တို့ကပြန်ပြီးတော့ဟိုလုပ်လို့ရပါတော့ English language ကိုလည်းကျွန်တော်တို့ဒါဘယ်လိုပြောပြမလဲလေ့ကျင့်လို့လည်းရတယ်ပေါ့နော်ဆိုတော့ okay ကျွန်တော် sam တစ်ခုလောက်လုပ်ကြည့်ပြအောင်So hello guys, so welcome. So my name is Situ. So today, so I would like to share on the secret things or Windows 11. Yeah, ဒါမျိုးပေါ့နော်ဆိုတော့ဒါမျိုးကြီးကျွန်တော်တို့ဟိုလိုက်ပြီးတော့လေ့ကျင့်လို့ရပါတယ်ဒီကတော့ Windows 11မှာပါတဲ့ function တချို့ဖြစ်ပါတယ် Okay so နောက်တစ်ခုကကြတော့ကျွန်တော်တို့ဘာရှိလဲဆိုတော့ဥပမာပေါ့ကျွန်တော်တို့ဆိုရှင်ကြတော့တနည်းရုံးလုပ်တွေလုပ်နေနေအလုပ်နှစ်လုပ်သုံးလုပ်ကိုကျွန်တော်တို့ကဒီပိုင်းနဲ့လုပ်တတ်တဲ့သူမျိုးတွေမှာဒါမျိုးတွေကျွန်တော်တို့ရှိတဲ့ကြတော့ဥပမာ for example ပေါ့ကျွန်တော် for example ကျွန်တော် Excel ရိုက်နေပေါ့နော်ဆိုတော့ Excel ရိုက်နေရင်းနဲ့ကျွန်တော်တို့ကExcel စီးရင်စရာတစ်ခုကျွန်တော်တို့ကရိုက်နေတယ်ပေါ့နော်ရိုက်နေနေကျွန်တော်တို့က YouTube မှာလာတဲ့ဒီ dependent ထဲမှာပဲကျွန်တော်တို့ဖွင့်လိုက်မယ်ပေါ့နော်ဖွင့်လိုက်တယ်ပြီးအတွက်ကျွန်တော်တို့ကဘယ်လိုလုပ်လိုက်မလဲဆိုတော့ okay ဒီမှာဒီဘားလေးမှာကျွန်တော်တို့ကနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဘယ်လိုပေါ်ချင်တာလဲကိုက3ခု4ခုပေါ်ချင်တာလားဆို test တွေအများကြီးကိုကလုပ်လို့ရတယ်ဆိုတော့ကျွန်တော်ကဒီဘက်မှာ okay ကျွန်တော် YouTube ရင်ဖွင့်လိုက်ပေါ့နော် so ကျွန်တော်ဆိုရင် video ဒီ football နဲ့ပတ်သက်တဲ့ replay တွေကျွန်တော်ပြန်ကြည့်ရကြိုက်တယ် okay so ကျွန်တော်ဒါကိုဖွင့်လိုက်မယ်ပေါ့နော် Introducing the Albert Jackson Processing Center, processing more than 1,000 packages a minute. Okay ကျွန်တော်မှာဒီ Warm welcome. It is match day 2 AFC Champions League. ကျွန်တော်ဒီဘက်မှာကျွန်တော်လည်း Now a welcome return for Seko Fofana and Teddy ခဏကြည့်တယ်ပေါ့နော်ဒါလို့ကြော်ကြည့်ရမျိုးဖြစ်ဟိုအလုပ်ကိုလုပ်လည်းမပြတ်ဘူးပေါ့နော်ဆိုတော့ drifts away and behind. ရတယ်ဆိုတော့ဒါတော့ဒီ secret တူထဲမှာပဲကျွန်တော်တို့က minimize လုပ်ပြီးတော့ဟိုဘက် channel ဒီဘက် channel အလုပ်ပြန်လုပ်တဲ့ပုံစံပေါ့နော်ဆိုတော့တကယ်လို့ကိုကဒီဘက်ကိုပဲ fully ပြန်လုပ်ချင်တယ်ဆိုရင်လည်းဒီကောင်နှိပ်လိုက်တာနဲ့ကျွန်တော်က fully ဖြစ်သွားပါပေါ့နော်ဆိုတော့ခုနကလိုပြန်ချုံလိုက်မယ်ဆိုရင်ပုံမှန်တိုင်းပဲပြန်ပေါ်နေမယ်အဲ့တော့အဲ့ကောင်ကိုကျွန်တော်တို့က okay ဒီဘက်ကိုပြန်ကတ်လိုက်ပေါ့နော်ဆိုတော့ဒါမျိုးလေးပဲဖြစ်ပါတယ်ဆိုတော့ဒီဟာလေးတွေကလည်းအရန်သုံးဝင်နေပြီးတော့နောက်တစ်ခုကတကယ်လို့မဟုတ်လို့ကိုကဒီမှာဒီဘက်အောက်ဘားမှာဆိုရှင်ဒါ test bar ပုံစံတွေပေါ့နော်ဒါမျိုးနေလည်းကျွန်တော်တို့ကနောက်ထပ် new desktop ပုံစံမျိုးအနေနဲ့လည်းကျွန်တော်တို့သုံးလို့ရပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်ဒီလောက်ပါပဲဆိုတော့နောက်ဗီဒီယိုတွေမှာလည်းထူးခြားတဲ့ display တွေကိုကျွန်တော်နည်းနည်းကြီးပြပြပေးသွားပါမယ်ဗီဒီယိုကျွန်တော်တို့က test တွေကိုအကုန်လုံးပေါင်းပြီးတော့ဗီဒီယိုအရှည်ကြီးလောက်လိုက်ရင်ကျတော့ကြည့်ရတဲ့သူတွေနဲ့annoying ဖြစ်မယ်မမှတ်မိတာမျိုးတွေရှိနေတာဖြစ်တဲ့အတွက် short video လေး create လုပ်လိုက်ခြင်းဖြစ်ပါတယ်
အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ချင်ပါတယ်